Hello, mọi người là bạn nhé. Tôi nói sẽ xài chữ ký sinh YouTube channel gà này, Facebook page gà này bà. Bên này chữ đại bà đấy. Thì mà đó, sẽ tôi nhìn vụ đây là để đủ tiền tôi. Sẽ làm bà kết bà tình án giả để xài bị đọc đấy sẽ đó. Mấy thầy cái tình án giả lý, tình xài bị đọc á, chết bà đấy. Rồi, thì mấy thầy cái tình án giả lý, mà tình xài kèm á, cho nên YouTube channel này của subscribe lâu cả đi lâu sẽ subscribe lâu bị đọc bộ như thế giá khá bà đấy. Cho nên video ở đây đến này, tôi mình bộ tôi rồi nó. Subscribe bên nào không nói gì cũng nên bị thay cái bộ tăng số bài được nhá. Ok, à thì cho nó đi đi tiếng Anh là lấy bộ thì lại bấm ấy. À cho nó đi mà đi này cho nó đi cả biểu âm ấy cho nó dài bộ nó. Cái này cái cho nó và cho nó là cho nó bishop cho bishop ở trong của nó mà biểu kiện bài cho mấy con này thử bài bộ nó. Bishop ở trong của cho nó bao thị con na lệ bị lệ. Bà lão thì bây giờ chẳng ngủ thì bị lệ. Hobby, cho nó rồi, ở đây cho nó chỉ làm nó. Bishop thì của cho nó dịp bây giờ áp hình biểu mẹ sẽ lưu sinh. Bishop thì cho nó rồi, miễn lộ bé, cho nó rồi, minor piece đã có thiệt bài. Là sẽ đi mà minor piece kia, major piece kia chỉ dạy bó nó. Minor piece cả cho nó, bishop này miễn ngủ khó bí đó. Major piece cả rồi cho nó rồi, quên này dạy thảo khó ra thiệt bài. Rồi tam bố trang phía thôi nó bí cho ô miễn ngủ đi. Rồi dịp bây giờ phía tam bà thả ra rồi, cho nó trật khu tí bố. Tổng mà lộ tam bà thả lại bố. Thế mẹ cho nó rồi, bí cho này miễn đi. Tư quan này tư quan đó. Bí cho này miễn ngủ nái sinh này khám mà bí cho cả tả lên nhà để xin được lũ. Miễn ngã tả lên nhà để xin được. Ông mà phía phía mẹ xin bí cho đi. Cho nó rồi, appoint position này, open position này mà xin được xin. Bí cho cả miễn ra, bố bí đó có mà đấy. Ở đây về cho nó apply position, close position này mà rồi. Miễn đi, bí cho thế, bố bí đó có mà đấy. Đại mẹ, cho lấy miệng cái giá thầm mà đi, cho grandmaster đi bộ. Tôi đi rồi, nó, cho bishop này miệng của, tôi yêu lấy lý mạch bộ. Tôi yêu lấy lý mạch xíu. Anh ta đã khu dạ, chạy lụ, lấy lấy đảm bảo xí bộ. Đại mẹ, em bây giờ chồng chim mẹ xíu, bishop này miệng của, tôi yêu lấy lý mạch xíu. Đại nhiên bây giờ mẹ xíu, tôi khánh đá đá đi. Bishop đi, miệng ra anh em nghe bộ bí đó con này bộ. Anh em nghe bộ bí đó tà này bộ. Cho nó rồi bà cháu từ lúc tâm mặt hạ giá lệ sửa đó Bishop đi cho nó rồi qua quý Ấy xì dù tòa lưu giá đấy đại con này đọc hiện đàn hiểu Ở nhà ấy, ở quả điểm nhà ấy của tòa lưu giá đấy Bây giờ Bishop đi long range Peace and Do Sa bộ Cho nó rồi qua quý xì dù tòa lưu giá đấy Cái giá dùng dù phía đấy Nghĩa là cho nó short range bộ nó Nghĩa là qua quý từ từ quế Tòa lưu giá đấy cái giá dùng phía đấy Hồi, đó là cho nó Bishop này Nghĩa ngủ cho nó dịp giá phía Cho ra bộ Ở bây giờ nó bishop mà ai cho nó rồi Nam yêu nó xa xỉ Bishop mà nam yêu nó xa xỉ ấy bà bishop lấy cho nó rồi Cao nè bishop ấy mà cao nè bishop ấy sử dụng xỉ Cao nè bishop của giờ là cho nó active bishop được khỏi đấy Good bishop được lấy khỏi đấy Mà cao nè bishop của giờ là cho nó bad bishop được khỏi đấy bọn nó Bad bishop bọn Cho nó rồi Good bishop cả bà lưu mưu lấy Thế nhiên cho nó biểu mẹ xử lý xỉ Diagonal đi bishop ấy lên trong đi Quên đi đi Lê tòa lưu ya mê Ở đây mình ở quả điểm nhà ấy của tòa bài quyền xin mẹ tòa lô gia đề xử lý xin đi bishop của cho nó con này bishop đô xa lô biểu lý gia đề nó thật sự khá rồi cho nó rồi bishop đi cho nó rồi cô ấy bốn chênh ông mà bây mì đi làm biểu mà hậu phú bishop gà lơ lơ tòa lô gia đề cô ấy bốn chênh nè ông mà làm bây mì vũ cô ấy bốn nè anh chàng mà tụ ra quả điểm bộ đó cho nó rồi xin lỗi cả đề của quyền này quyền hạ trà bí xử ý Tôi mới nhận ra đấy bọn nó bishop này con này vụ trong mà đưa ra nhà mà tháo bá lu lưu trì đưa ra đấy bọn nó lưu trì đưa ra đấy và trong lịch sử đó bishop này con này đưa ra trong từ mà phải tháo cái mấy số nhỉ bishop ye qua đi á lần lượt là tòa lên miếu được cả đời mà cô ye con này là cô biến bí đó bay mi đi làm biểu gì xịt đấy nó đã qua cho nó đã phát con này ồ bishop này lên trong này bay tháo lên này đi bishop này con này bishop gì chắc rồi mà hậu bọn nó Hello, adik ada jenar bishop ka, jenar diagonal ni mah, tapi ada ni mah, lalulah, aku ini memia, walau ya bisu lu sini, di bishop ko, kau ni bishop dua sahle beli jare, alih mula diagonal ni pun ni bisu lu sini, pai lalu jare sini bishop ka ni beli jare, tetes lalu jare pun, jenar bihari sama beli, ni bihari, jenar sama beli lo, kedalu jare, bihari jenar initiative, lalu umur jude pai malah bishop si ko, sacrifice si bari, lalu beli lo, jenar đậu mù lễ gia dụ này mà cho bishop sacrifice
ဆိုတော့ checkmate pattern လေးကိုတော့ကျွန်တော်ဒီ checkmate pattern ခေါင်းစဉ်အောင်မှာကျွန်တော်ပြပြထားတယ်ပေါ့နော်မကြည့်ရသေးလို့ဆိုရင်လည်းအဲ့ဗီဒီယိုလေးကိုအဲတွားပြီးတော့ကြည့်ပါလို့ကျွန်တော်တိုက်တွန်းပါတယ်ဟုတ်ပြီအဲ့ကျွန်တော်အခုဒီနေ့ပြောရမယ့်ခေါင်းစဉ်လေးကတော့ကျွန်တော်တင်ဆက်ပေးသားမှာတော့ကျွန်တော် active bishop ပေါ့ကောင်းတဲ့ bishop အကြောင်းကိုတင်တော့တင်ဆက်ပေးသားမှာဖြစ်တယ်အဲ့ active bishop ကျွန်တော်ဒီအနေထားလေးကိုကျွန်တော်ကြည့်မယ်ဒီຢာလေးကျွန်တော်ကစားပွဲတစ်ခုတည်းကအနေထားတစ်ခုဖြစ်တယ်ဘုရုကစားပွဲလေးဆိုရင်ကျွန်တော်1942ခုနှစ်ကဝါဆော့မှာကစားခဲ့တဲ့အလီခိုင်နဲ့ဂျန်ရှိုးရဲ့ကျွန်တော်ကစားပွဲဖြစ်ပါတယ်ဒီဘက်မှာကျွန်တော်အလီခိုင်ရောအဖြူကစားရုပ်ကန်ပြီးဂျန်ရှိုးကတော့ကျွန်တော်အမဲရုပ်ကိုခိုင်ကစားခဲ့တာဖြစ်ပါတယ်အဲ့ကျွန်တော်ဒီမှာဆိုလို့ဆိုရင်ကျွန်တော်တို့အနေထားကိုကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ဆိုရင်အဖြူမှာပွန်းနေဘယ်နှလုံးရှိလဲဆိုရင်အဖြူမှာပွန်းက6လုံးရှိတယ်အမဲမှာလည်းပွန်း6လုံးရှိတယ်ပွန်းရဲ့အတွက်အပြင်တူတယ်အဲ့လိုပဲအဖြူမှာ major piece ဆိုလို့ဆိုရင်ကျွန်တော် queen ရဲ့ယထာနှစ်ကောင်ရှိရယ်အမဲမှာလည်းကိုင်းရရထားနှစ်ကောင်ရှိတယ်။အဲ minor piece အနေနဲ့ကတော့ကျွန်တော်တို့အဲအဖြူမှာက bishop နဲ့ knight နဲ့ရှိရယ်။အမဲမှာကတော့မြင်းနှစ်ကောင်ရှိရယ်ပေါ့။ဒါအဲရေပြူအပြင်ကျွန်တော်အပေါ်ရန်ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်ကစားရုပ်တွေရောပုံရည်တွေရောအတူတူပဲဖြစ်တယ်။ဒါပေမဲ့ကျွန်တော်ဒီနေထားမှာဒီကျွန်တော်အဖြူရဲ့ဒီ B3 မှာရှိနေတဲ့ဒီ bishop လေးဒီ bishop လေးရဲ့လမ်းကြောင်းကြီးကအရန်ကိုကောင်းတယ်။သူဒီရက်ရှိမှာကျွန်တော်တို့ A2 G8 diagonal ဒီတောင်ပြတ်တိုင်းကိုလုံးဝကြီးရှိုးထားတာဖြစ်တယ်။ဒီတော့ပြတိုင်းမှာအရန်ကိုကောင်းနေတယ်အရန်ကို active ဖြစ်နေတယ်အဲဒါမျိုးလေးဖြစ်နေရပါတော့နော်ဒီ bishop လေးကအခုချိန်မှာအရန်ကောင်းနေပြီးတော့အနတ်သမားအနေနဲ့ဆိုရင်ဘယ်လိုမျိုးတွေအဲဒီကောင်းတဲ့ bishop ကိုပေါ့နော်ကျွန်တော်ဘယ်လိုမျိုးတွေဓာတ်ဆီးရမလဲအဓိကအနတ်သမားရဲ့ရွယ်ချက်ကတော့ကျွန်တော်ဒီအခုလက်ရှိကျွန်တော်အခုပြောထားသလိုပဲဒီ B3 မှာရှိနေတဲ့အဖြူရဲ့ bishop က A2 G8 diagonal မှာအရန်ကိုကောင်းမွန်နေတာဖြစ်တဲ့အကြောင်းအနတ်သမားဒီဘယ်လိုလဲကျွန်တော် C5 ကဘုံလေးကိုအဲ့ဆို C6 ကပုံလေး C5 C4 တွေတက်ပြီးတော့ကျွန်တော်တို့အဲ bishop ရဲ့လမ်းကြောင်းလေးကိုပိတ်ဆို့ပြီးတော့ကစားနိုင်တယ် bishop ရဲ့လမ်းကြောင်းလေးပိတ်ဆို့ပြီးကစားနိုင်တယ်နောက်ထပ်တန်နီးအားဖြင့် bias လုပ်လို့ရလဲဆိုရင် C8 ကမြင်းလေးကို knight b6 ပြီး knight b4 ဆိုပြီးတော့လဲအဲဒီ c4 square မှာလာပြီးတော့ cego scan ယူပြီးတော့ b3 မှာရှိနေတဲ့ bishop ရဲ့ diagonal ကြီးကိုပိတ်ဆို့ထားပြီးကစားလို့ရပါတယ်အဲနောက်တစ်ချက်တတိထားမှာကြတော့ဗာလဲဆိုရင်အနတမားကကျွန်တော်တို့အဲ C5 တက်လာပြီဆိုလို့ဆိုရင်အဖြူကနေပြီးတော့ဗာပြန်လုပ်လို့ရလဲဆိုရင်ဒီ bishop လေးကကျွန်တော်တို့အပိတ်ခံရတော့မယ်အပိတ်ခံ C4 တက်ပြီးတော့အပိတ်ခံရတော့မယ်အဲ့လိုမျိုးအပိတ်မခံခြင်းဘူးဆိုလို့ဆိုရင်ဒီ bishop လေးကိုကျွန်တော်တို့ဒီ2 C5 တက်တာနဲ့ bishop လေးက D5 square လေးမှာဝင်ပြီးတော့နေနေလို့ရတယ်ဒါဆိုရင်ကိုယ့်ရဲ့ bishop လမ်းကြောင်းကြီးကအပိတ်မခံရတော့ဘူးဖြစ်တယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့အဲအနတမားကလောက်ကမှာဒီအနတမားရွေချက်က C4 square မှာအဲ C4 square လေးကနေပြီးတော့ဒီ bishop လမ်းကြောင်းလေးကို page show နိုင်ရမယ်ပေါ့နော်အဖြူသမားကကြတော့လေကျွန်တော်ဒီကိုယ့်ရဲ့ကောင်းတဲ့ bishop ကိုတစ်ဖက်ကလာပြီးတော့မပိတ်နိုင်အောင်အမြန်ဆုံးတားဆီးရမယ်အမြန်ဆုံးကျွန်တော် action တွေလုပ်ကြတော့မယ်ပေါ့နော်ကျွန်တော်အမြန်ဆုံးဟိုကျွန်တော်သူလာမပိတ်နိုင်အောင်ကျွန်တော်ဘယ်လိုမျိုးတွေတားဆီးနိုင်မလဲအဲဒါမျိုးလေးတွေကျွန်တော်စာပြီးစဉ်းစားရမှာဖြစ်တယ်အဲကျွန်တော်တို့အခုကျွန်တော်အနတမား idea ကိုလည်းကျွန်တော်တို့ကသိပါပြီဘာလို့လဲဆိုရင်သူဒီ C5 C4 တိုင်းမတက်လို့ဆိုရင်ကျွန်တော် knight bc knight c knight bc4 ပေါ့စတဲ့ဖြင့်ဒါမျိုးလေးနဲ့ C4 square လေးမှာအဲ outpost လေး chevo scan လေးဝင်ယူလို့ရတယ်။အဲ့ဒါကိုကျွန်တော်တို့ကအဖြူကနေပြီးတော့ကောင်းဆောင်နားလည်သွားပြီဆိုလို့ရှိရင်အဖြူကအဲ့ action ကျွန်တော်တို့အဲ့ဒီသူ့လုံနာမဲ့အကွက်ကိုကျွန်တော်တို့ဒီမလုံနိုင်အောင်ကြိုးပြီးတော့အရင်တားဆီးရမယ်။အခုလက်ရှိကျွန်တော်တို့ပြတာတဲ့အနေထားမှာဆိုလို့ရှိရင် blue ရွှေလေးလဲဆိုရင်အဖြူရွှေလေးပဲ။အဖြူရွှေလေးမှာအဖြူကနေပြီးတော့ကျွန်တော်ဘာရွှေရမလဲဆိုတော့ကျွန်တော် knight f5 ဆိုပြီးရွှေရ knight f5 ဒီရွှေဘက်လေးဒီကျွန်တော်အရန်ကောင်းတယ်ဒီရွှေဘက်လေးဒီအရန်ကောင်းတယ်ဟုတ်ပြီ။ဘာကြောင့်ကောင်းတာလဲဆိုလို့ရှိရင်ဒီ9 5ဖြစ်ရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီမှာအကယ်၍ကျွန်တော်တို့အမဲကနေပြီးတော့ကျွန်တော် knight f5 စားခဲ့မယ်ဆိုရင်ကျွန်တော် knight f5 စားခဲ့မယ်ဆိုရင်ကျွန်တော်တို့အဖြူသည်ပွန်းလင်းနဲ့ပဲပြန်စားမယ်။ပွန်းလင်းနဲ့ပဲပြန်စားမယ်။အဲတနည်းအားဖြင့်ကျွန်တော်ဥပမာပါတော့ကျွန်တော်အကွက်ပြမယ်ပေါ့ knight f5 ကျွန်တော်တို့ e f5 f5 စားလိုက်မယ်။ဒါဆိုနောက်တစ်လက်အဖြူရဲ့ရည်ရွယ်ချက်ဒီဘာလုပ်မလဲဆိုရင်ကျွန်တော် f6 ကိုတက်ပါ f6 တက်ပြီးတော့အဖြူရဲ့အဲဒီဘရင်အချိန်မှာရှိတဲ့ bond structure လေးတွေကိုကျွန်တော်ဖြတ်စည်းမယ်ပေါ့အဲဒါမျိုးလေးလုပ်မယ်ပေါ့ offset တက်မယ်ပေါ့အဲကျွန်တော်တနည်းအားဖြင့်ကျွန်တော်တို့နောက်တစ်ချက်ကပါလဲဆိုရင်အဖြူ sorry အမက်အနက်ကနေပြီးတော့ကျွန်တော် F7 bond လေးကို offset ကလည်းတက်လို့မရပြန်ဘူးဘာကြောင့်လဲဆိုတော့ဒီ bishop က F7 bond လေးကိုပင်ထားတာဖြစ်တယ်ပင်ထားတဲ့အတွက်ကြောင့် F7 bond လေးကကျွလို့မရအောင်ကျွလို့မရတော့ကြောင့်ဒီမှာအနတမားဒီ offset ကလည်းတက်လို့မရပြန်အဲ့တော့ကြောင့်ကျွန်တော်ဒီ knight f5 ရွှေတဲ့ရွှေဘက်ကိုအဖြူရဲ့ knight f5 ရွှေဘက်ကိုကောင်းတယ်လို့ဆိုလိုခြင်းဖြစ်တယ်။အဲနောက်လက်ဒီမှာကျွန်တော်တို့
အဖြူကနေပြီးတော့ဒါ Queen E3 တွေ Queen G5 တွေနဲ့ဒီ G7 ပုံးလေးကိုပါထပ်ပြီးတော့ pressure ထပ်ပြီးလို့ရပါတယ်ဟုတ်ပြီအဲ့ဒါလေကျွန်တော်တို့ဒီအနေထားမှာကျွန်တော်တို့အမဲကနေပြီးတော့ကျွန်တော်ပါရှိမယ်ဆိုရင် night basis ဒါကတူတော့အခုနကျွန်တော်ပြောတဲ့သူ့ရဲ့ရည်ရွယ်ချက်တိုင်းပဲကျွန်တော်ပါလုပ်မယ်ဆိုရင် night BEC4 နဲ့ကျွန်တော်လာပြီးတော့ပိတ်နိုင်တယ်ပေါ့နော်ပိတ်မယ်ပေါ့အမဲလေးရည်ရွယ်ချက်လေးဖြစ်အဲ့ကျွန်တော်ဒီမှာအဖြူကနေပြီးတော့ပါရှိရမယ်ဆိုတော့အဖြူကနေပြီးတော့ကျွန်တော်တို့ Queen E3 ဆိုပြီးတော့ရွှေ့ရတယ်ဒီရုပ်ကလေးကကောင်းတယ်ပေါ့နော်ဒီရုပ်ကလေးကကောင်းတယ်အဖြူသမားရဲ့ရည်ရွယ်ချက်ကြီးကျွန်တော်နောက်လက်မှာကျွန်တော် night DC ဆိုပြီးတော့လဲကစားလို့ရတယ် night DC ပြောဆိုရင်သူက rotate DC ဆောင်းမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာရထားနဲ့ပြန်ဆောင်းမယ် rotate DC queen date DC အဲ့ခါကျဘာဖြစ်တော့လဲဆိုရင်ကျွန်တော်တို့ဒီ basis မှာရှိနေတဲ့အမဲရဲ့မြင်းလေးကလွတ်သွားပြီလွတ်သွားလို့ဆိုရင်ကျွန်တော်ဒီမှာအဖြူကနေပြီးတော့ queen date basis ဆားလိုက်လို့ဆိုရင်ကစားရုပ်တရုပ်အတာဒီရရှိရောမှာဖြစ်တယ်အဲဒါဒီကျွန်တော်တို့ queen E3 ရဲ့ပထမရည်ရွယ်ချက်ပေါ့ဒါ queen E3 ရွှေဘက်ရဲ့ပထမရည်ရွယ်ချက်ဒုတိယရည်ရွယ်ချက်ကတော့ဒီ Queen E3 ဒီဘာဆက်ရွှေ့မလဲဆိုတော့ Queen G5 ဆိုပြီးတော့လာမှာဖြစ်တယ် Queen G5 ဒီခုနကကျွန်တော်ပြောသားတယ်ဒီ Queen G5 ဒီကျွန်တော်ဒီ G7 ပုံးလေးကိုဟိုစားမယ်ချက်မိတ်လုပ်မယ်စားပြီးတော့ချက်မိတ်လုပ်မယ်ဆိုပြီးတော့ချင်းချောက်ထားတဲ့ရွှေ့ခွက်မျိုးဖြစ်တယ်အဲဒီ Queen E3 ရွှေ့ခွက်လေးကလည်းကျွန်တော်တို့ဒါလေးကကောင်းတယ်လို့ပြောလို့ရတယ်ပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ Queen E3 မှာကျွန်တော်အခုနကကျွန်တော်တို့ပြောရပါဘောနော်ကျွန်တော်ဒီမှာဆိုလို့ရှိရင်အဖြူရဲ့ရည်ရွယ်ချက်ဒီကျွန်တော်တို့ကျွန်တော်ဒီမှာ queen ကျွန်တော်တို့ f5 queen g5 ရှိမယ် queen g5 မှာသူစီကျွန်တော် knight f5 ဆားလို့ရှိရင်ပြောင် e8 f5 ဆားမယ် e8 f5 ဆားပြီးရဲ့နောက်မှာသူကအကယ်၍ knight d7 လာခဲ့မယ်ဆိုရင်ကျွန်တော်ဒီ rook d7 ထပ်ပြီးရဆောင်းမယ်ပေါ့နော်အဲဒီနေ့မှာကျွန်တော်မြင်းတောင်ပြမယ်ဆိုရင်ကျွန်တော်အကွက်တစ်ခုတော့ရွှေ့လိုက်မယ်ပေါ့နော်အဲတော့ကျွန်တော်ဒီမှာတော့သူကတော့မပြောထားဘူးပေါ့အဲ့ဒါကျွန်တော်မြင်တာပြခြင်းနဲ့ရည်ရွယ်ချက်ကြောင့်ကျွန်တော်ရွှေ့ခွက်လေးတစ်ခုဖြေးလိုက်မယ်ပေါ့နော်အဲ့ကျွန်တော်ဒီမှာထားပါတော့ကျွန်တော် queen b8 ရွှေ့လိုက်တယ်ဆိုပါစို့အဲ sorry queen b8 ဆိုရင်ကျွန်တော်ဒီမှာအစားခံမှာပေါ့နော်ဒီကောင်ကြီးစားခံမှာပေါ့အဲ့ကျွန်တော်ဒီမှာတစ်ခုခုပေါ့အဲညထားပါတော့ကျွန်တော် rook e8 လေးပဲဖြေးလိုက်မယ်ဆိုပါစို့အဲ့လေကျွန်တော်ဟိုကနမူနာပြတာပေါ့နော်အဲ့မြင်တာအောင်ကျွန်တော်နမူနာပြဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလည်းကျွန်တော်တို့ဒီဟိုကောင်လေးကကျွန်တော်ညှိနေရပါတော့ဒီမှာကျွန်တော် basis ကမြင်နေရညှိနေရအဲ့ဒါလေးကတိတ်မကောင်းဘူးအထားပါကျွန်တော် night night b night c ဟိုဒီပါလေးဒါတာမျိုးလည်းဖြစ်နိုင်တယ်အဲဒါမှမဟုတ်ဒီမှာကျွန်တော်တို့ရွှေ့ခွက်ကတခုကကျွန်တော်ပြရတော့ပြချင်တယ်ဒါပေမဲ့တော့ပြလို့မရဘူးအဲကောင်ကညှိနေရပါတော့ရွှေ့ခွက်တွေကတိတ်ပြီးတော့မဖြစ်ဘူးအထားပါကျွန်တော် c5 လေးပဲတက်တယ်ဆိုပါစို့ဒါကျွန်တော်ဥပမာပြောတာ c5 လေးပဲတက်လိုက် c5 တက်လိုက်မယ်ဆိုလို့ရှိရင်အဖြူရဲ့ရည်ရွယ်ချက်ဒီခုနပြောတဲ့အတိုင်းပဲကျွန်တော် queen g5 လာမယ် queen g5 လာတဲ့အခါကျလို့ရှိရင်သူဒီကျွန်တော်ဒီမှာ G7 point ကြီးကတရမီနေချက်အစားမယ်အဲ့တော့မှသူဒီကျွန်တော်ဒီမှာ knight စားမယ်ပြီးတော့မှကျွန်တော်တို့ knight D7 တော့ဒီမှာ C4 မတက်ဘူးလားဆိုပြီးတော့မပြောဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်အဓိကဒီ C5 ဒီဒီတိုင်းဟိုဒီအခုကျွန်တော်ပြချင်တဲ့ဟိုရှေးဘက်ကိုဟိုအဓိကပြချင်တာဖြစ်တဲ့လဲကြောင့်ဒီမှာ C4 ဘက်ကိုမပြောပါဘူးဒါဒီခုနကျွန်တော် C5 တက်တာဒီအာကျွန်တော်ဒီတိုင်းဟို normal move လေးတစ်ခုရှိလိုက်တာပေါ့နော်အဲ့တော့မှကျွန်တော်တို့ဒီမှာဒီအမဲကနေပြီးတော့ကျွန်တော် 97 ဆောင်းမယ်ဆိုလို့ရှိရင် 97 နဲ့ upset မတက်နိုင်အောင်တားဆီးမယ်ဆိုလို့ရှိရင်ကြာတော့ဘာလုပ်ရမလဲဆိုရင်အဖြူကနေပြီးတော့ rotate D7 ဆိုပြီးဆောင်းမယ်။ဒါဆိုတော့ queen နဲ့ပဲဆားဆားပေါ့နော် queen နဲ့ဆောင်းမယ်ဒါဆိုကျွန်တော်ဒီမှာ upset လေးတက်လိုက်။ upset လိုက်တဲ့အခါကျတော့ကျွန်တော်ဒီမှာ checkmate တက်လောက်ထားတယ်။ဒါဆိုတော့ g6 တက်မယ်ဆိုရင်ကျွန်တော်တို့ဒီ queen h6 တက်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ဒီ g7 က queen g7 checkmate ကိုဘယ်လိုမှတားဆီးလို့မရနိုင်တော့ဘူးပေါ့နော်။မရဘယ်လိုမှတားဆီးလို့မရနိုင်တော့အဓိကကကျွန်တော်ဒီရွှေခွက်ကိုပြချင်လို့ကျွန်တော်ကကျွန်တော်တို့ဒီမှာ C5 ကိုကျွန်တော်ဒီတိုင်း normal move တစ်ခုအနေနဲ့ကျွန်တော်ရွှေ့လိုက်တာပေါ့အဲ့တော့ကျွန်တော်အဲ့တော့ knight f5 knight f5 မှာကျွန်တော်တို့အဲ knight b6 ရွှေ့တယ် knight b6 မှာကျွန်တော်တို့ queen e3 queen e3 မှာအခုနကကျွန်တော်ဒီမှာ normal move တစ်ခုကအဓိက queen e3 ရဲ့ရွှေ့ချက် queen g5 လာနေတာပေါ့နော်ဒါလေးကိုပြောချင်တာဖြစ်တယ်အဲ့တော့ queen e3 မှာအနက်သမားကကျွန်တော်တို့ဘာရွှေ့မလဲဆိုလို့ရှိရင်မြင်းငယ်စားမယ်ပေါ့ knight f5 knight f5 ဆောင်းမယ်ဆိုရင်ကျွန်တော်ဒီမှာပေါင်းလေးနဲ့ပြန်ဆောင်းမယ် knight f5 knight f5 ဟုတ်ပြီအဲ့မှာကျွန်တော်တို့ဘာဖြစ်မလဲဆိုလို့ရှိရင်ဒီမှာလဲကျွန်တော်တို့အနန္တမနဲ့ကျွန်တော်ခုနကဒီနေထားမှာကျွန်တော်တို့ဟိုဘာအခွင့်အရေးရလိုက်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာ knight b4 ဆိုပြီးရလဲ outpost လေးဝင်ယူခြင်းလဲယူလို့ရတယ်ပေါ့နော်ဝင်ယူခြင်းလဲယူလို့ရပေါ့ဟုတ်ပြီအဲ့ကျွန်တော်တို့ဒီမှာဆက်ပြီးတော့အကြည့်ကြည့်မှာပေါ့နော်သူစားတဲ့ခွက်လေးကိုကျွန်တော်ဆက်ပြီးတော့ကြည့်ကြည့်မှာပေါ့အဲ့ကျွန်တော်ဒီမှာ knight f5 knight f5 အဲ့မှာကျွန်တော်တို့ EDF5 မှာသူက C5 ဆိုပြီးတက်တယ် C5
ဒါဒီသူ့ရဲ့ရည်ရွယ်ချက်တိုင်းပဲခုနကကျွန်တော်သူ့ရဲ့အနတမရဲ့ရည်ရွယ်ချက်တိုင်းပဲသူဒီအရန်ဒီ A2 G8 diagonal မှာအရန်ကောင်းနေတဲ့B3 မှာရှိတဲ့အဖြူရဲ့ bishop line လေးကို C4 ဆိုပြီးတော့တက်ပြီးတော့ပြစ်ချင်တဲ့ရည်ရွယ်ချက်ဖြစ်ပါတယ်။ဟုတ်အဲ့ကျွန်တော်ဒီမှာ C4 ကဟိုတရားပေါက်တက်တော့မှာပေါ့နော် bishop line ကြောင့်ပြစ်ချင်တာ။အဲ့မှာကျွန်တော်အဖြူကနေပြောပါရှင်မယ်ဆိုကျွန်တော် F6 ဆိုပြီးချွေလိုက် F6 F6 ကကျွန်တော်တော်တော်လေးကောင်းတဲ့ရွှေဘက်တစ်ခုလို့ပြောလို့ရတယ်ဒီရွှေဘက်လေးကကျွန်တော်အရန်မိုက်တယ်အရန်ကောင်းတယ်ဘာကြောင့်ဒီလိုပြောရလဲဆိုရင်ကျွန်တော်ဒီမှာအမဲကနေပြီးတော့ကျွန်တော်တို့အမဲရဲ့ဘယင်ဘက်ခြမ်းကဘယင်ရှိမှရှိတဲ့ bone structure လေးကိုဖြတ်စည်းလိုက်တဲ့ရွှေဘက်လေးဖြစ်တယ် F6 ရွှေဘက်လေးရဒီမှာအမဲကကျွန်တော်တို့ G6 တက်ပြန်လို့ဆိုရင်လည်းဘာဖြစ်လဲဆိုရင်ကျွန်တော် Queen H6 တက်လိုက်လို့ဆိုရင်ဒီ Queen G7 ချက်မဲ့ကြီးကိုဘယ်လိုမှကယ်လို့မရတော့ဘူးပေါ့နော်ဘယ်လိုမှကယ်လို့မရတော့ဒါကပထမတစ်ခုနောက်တစ်ခုကကျွန်တော် G6 F6 စားလိုက်ပြန်ရင်စားမယ်ဆိုရင်ကြတော့ဘာဖြစ်မလဲဆိုလို့ဆိုရင်ဒီမှာကျွန်တော်တို့ဘယင်ရှိမှကျွန်တော်ပွန်ကြီးရကျွန်တော်ပွန် structure ကြီးအတိတ်မကောင်းတော့ဘူးနော်ပွန် structure ပြက်စီးသွားဖြစ်တယ်အဲ့မှာတဖြည်းဖြည်းထပ်ပြီးတော့တိုက်ရှင်းစင်မှာပေါ့နော်အဲ့တော့ဒီ F6 ရဲ့ရည်ရွယ်ချက်ဒီနောက်လဲမှာကျွန်တော် Queen G5 နဲ့ထပ်ပြီးတော့ဒီ G7 ပွန်လေးကို pressure ပေးခြင်းနဲ့အဲ့တော့ကြောင့်သူဒီတိုင်းပဲမစားဘဲနဲ့ဒီတိုင်းထားပြန်တော့လေအဆင်မပြေဘူးအဲ့တော့ကြောင့်အမဲရနေပြီးတော့စားခြင်းဖြစ်တယ်အဲ့တော့ G8 F6 G8 F6 မှာကျွန်တော်တို့ Queen H6 Queen H6 ဟုတ်ပြီ Queen H6 မှာကျွန်တော်ဒါတော့ကျွန်တော်ဒီမှာ A7 pawn လေးကိုတရက်လောက်ထားတယ်ကျွန်တော်ဒီမှာပေါ့နော် A7 pawn နဲ့တရက်နောက်လဲကျကျွန်တော် Bishop က C2 ကနေလာပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီ Bishop ရောကျွန်တော်တို့ Queen ရော A7 pawn လေးကိုစားပြီးတော့ကျွန်တော်တို့ချက်မိတ်လုပ် Queen နဲ့ A7 စားပြီးတော့ချက်မိတ်လုပ်မယ်ဆိုပြီးတော့တရက်ချိန်ချမှုတွေထပ်ပြီးတော့ပြုလုပ်မှာဖြစ်ပါတယ်အဲ့ကျွန်တော်ဒီမှာ Queen A7 မှာသူဒီဘာရွှေ့လိုက်လဲဆိုရင် F5 တဲ့ F5 ဒါတော့ကျွန်တော်တို့ရွေးချင်တယ်ဘာကြောင့် F5 ရွှေ့ရတာလဲဆိုရင်သူဒီကျွန်တော်ဒီမှာ Bishop C2 လမ်းကြောင်းလေးချိုးပြီးတော့ပိတ်ထားတယ် Bishop C2 ဆိုလို့ဆိုရင်ကျွန်တော်ဒီ B1 A7 diagonal လမ်းကြောင်းကိုချိုးပြီးတော့ပိတ်ဆုပ်ထားတာတားဆီးထားတာဖြစ်တယ်ဟုတ်ပြီအဲ့ကျွန်တော်ဒီမှာအဖြူကနေပြီးတော့ဘာရွှေ့မလဲဆိုလို့ဆိုရင်ကျွန်တော်တို့အဖြူအတွက်အကောင်းဆုံးရွှေ့ခွက်ကဒီနေသားမှာဘာရွှေ့မယ်လို့ထင်ပါတယ်လဲဖြူအတွက်အကောင်းဆုံးရွှေ့ခွက်ဒါလေးကိုဗီဒီယိုလေးကိုခဏလေးရက်ပြီးတော့စဉ်းစားကြည့်ပေါ့နော်ဗီဒီယိုလေးရက်ပြီးတော့ခဏလေးစဉ်းစားကြည့်အဲကျွန်တော်ဒီနေသားမှာအဖြူအတွက်အကောင်းဆုံးရွှေ့ခွက်ကဘာများဖြစ်မလဲညတိချလေးကျွန်တော်တို့ဟိုဖြစ်ပေါ်လာမဲ့ variation လေးတွေကိုတခြားလေးလေးနက်နက်စဉ်းစားစေခြင်းနဲ့အဲအဲ့တော့မှကျွန်တော်မြေပြောနေကြချင်အဲ့တော့မှကျွန်တော်တို့ရဲ့ရွှေ့ခွက်တွေကပို့ပြီးတော့တိကျမှုတွေမှန်ကန်မှုတွေရှိလာမှာဖြစ်တယ်အဲ့ကျွန်တော်ဒီမှာအဖြူအတွက်အကောင်းဆုံးရွှေ့ခွက်ကိုကျွန်တော်ပြောမယ်ဆိုရင်အဖြူသည်ကျွန်တော်တို့ Bishop take F7 ဆိုပြီးတော့ချက်လိုက်တာအရန်ကောင်ဒီ Bishop take F7 ချက် Bishop take F7 ချက်ကျွန်တော်အကယ်၍သူသည်ကင်းနိုင်ဆောင်မယ်ဆိုရင်ကျွန်တော်ဒီ Queen take H7 ချက်လိုက်လို့ရှိရင်ဒီမှာကျွန်တော် X3 ပေါ့နော် Skewer နဲ့ကျွန်တော်ပါလဲဆိုလို့ရှိရင်ဒီ C7 မှာရှိတဲ့ဘီမကြီးကကျအောင်မှာဖြစ်တယ်အဲ့ကျွန်တော်တို့ဒီမှာရထားနဲ့စာကမှကျွန်တော်ကင်းနိုင်ဆောင်မယ်ဆိုရင် Queen take H7 ချက်ဘယင်ပြန်ပြေးမယ်ဘယင်ပြေးလို့ရှိရင်ကျွန်တော်တို့ Queen take C7 ဆိုလို့ရှိရင်ဒီမှာအမဲပြေမှာကြောက်အောင်ဖြစ်တယ်။အဲ့ကျွန်တော်တို့ဒီမှာ Bishop တဲ့ F7 ချက်မှာသူဒီကျွန်တော်တို့ရထားနဲ့စားပြန်ရင်လည်းဘာဖြစ်မလဲဆိုတော့ကျွန်တော်ဒီ Queen G5 ချက်ပေါ့ Queen G5 ချက်ဆိုရင်ကျွန်တော်ဘယင်ကိုလည်းချက်ထားတယ်ကျွန်တော်ရထားကိုလည်းတိုက်ခိုက်ထားတယ် double attack ပေါ့နော်ကျွန်တော် double attack လုပ်လိုက်လို့ရှိရင်ဒီအမဲရဲ့ D8 ကD8 မှာရှိတဲ့ရထားလေးကလည်းကြောက်အောင်မှာဖြစ်တယ်။ကြောက်အောင်မှာဖြစ်တယ်ပေါ့နော်။အဲ့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အတာဖြူကနေပြီးတော့ကစားရတဲ့အတာတရားရှိအောင်မယ်အချင်းတာတရားရှိအောင်ပါနော်ကျွန်တော်အချင်းဟိုအချင်းတာအောင်မယ်ဖြစ်တယ်အဲ့ကျွန်တော်ဒီမှာရထားနဲ့စားရလည်းမကောင်းဘူး၊ကွင်းနဲ့စားပြီးတော့ကင်းနဲ့စားရလည်းမကောင်းဘူး။အဲ့ကျွန်တော်ကွင်းနဲ့စားတဲ့ line လေးကြီးကြီး Queen တဲ့ F7 ဆိုရင်ရောဘာရှိမှာလဲ Queen တဲ့ F7 ဆိုလို့ရှိရင်ကြတော့ကျွန်တော်ဒီဘာရှိရမလဲဆိုလို့ရှိရင် Rook take D8 Rook take D8 ပြီးရင်ကျွန်တော်ဒီမှာသူ့ဒီ Rook take D8 မှာ Knight A4 ပေါ့ Knight A4 ဖြစ်လိုက်တယ်ပေါ့နော် Knight A4 Knight A4 ဒါတော့ရှင်းပါတယ်ကျွန်တော်ဗာလဲဆိုရင်ကျွန်တော်ရထားနဲ့ရထားချင်းပြန်ဆားလို့ဆိုရင်ကျွန်တော်တို့ Queen နဲ့ D8 ကနေ Queen G5 ကနေချက်မယ် Queen G5 ကချက်ရင် Queen ချင်းကလို့ဆိုရင်လည်းကျွန်တော်တို့ဗာဖြစ်မလဲဆိုရင်ဒီမှာ Queen တိတ်ကျွန်တော်တို့ D8 ဆားချက်မယ်ပြီးရင်ကင်းပြေးမယ်ကင်းပြေးလို့ဆိုရင် Queen တိတ် B6 ဆိုပြီးတခါမြင်းဝါထပ်ပြီးတော့ဆားလေးရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အခုဒီခုနကဒီအနေထားလေးမှာသူဒီရထားချင်းပြန်မစားခြင်းဖြစ်တယ်။အဲ Knight A4 လေ Knight A4 Knight A4 မှာ
ကျွန်တော်တို့အဖြူကနေပါရှိလိုက်မယ်ဆိုတော့ B3 ဆိုပြီးတော့ရှိလိုက်မယ် B3 ဒီမင်းလေးကိုတစ်ခါထပ်ပြီးတော့မေးလိုက်တယ်ပေါ့နော်ဒီမင်းလေးတစ်ခါထပ်ပြီးတော့မေးလိုက်မယ်အဲဒီမင်းလေးမေးလိုက်တဲ့ရေချာကျွန်တော်ရထားချင်းအရင်တော့မစားဘူးဒီရထားကကျွန်တော်အချိန်မီးစားလို့ရတယ်ကျွန်တော်တို့ရထားကိုဒီအိတ်ကရထားကိုသူကလာစားမယ်ဆိုရင်ကျွန်တော်တို့မှာကျွန်တော် Queen G5 ချက်ပြီးတော့ကျွန်တော်ဒီအိတ်ကရထားကိုပြန်ပြီးတော့စားလို့ရတယ်ပေါ့နော်ဒါဒီကျွန်တော်အချိန်မီးစားလို့ရတယ်အချိန်မီးစားလို့ရတာဖြစ်တဲ့အတွက်ကြောင့်တစ်ချိန်စားเสียမလိုဘူးပေါ့နော်ကျွန်တော်တော်တော်များများစားကြမလို့အဲ့တော့ကြောင့်ကိုယ့်ရဲ့ရထားလမ်းကြောင်းပိတ်နေတဲ့ဒီ iPhone ကပိတ်နေတဲ့ဒီမင်းလေးကိုအရင်ဆုံးမောင်းထုတ်လိုက်တယ်အဲ့ကစားပွဲထဲမှာတော့ကျွန်တော်ဒီနေထားမှာတင်ကျွန်တော်တို့အနေသမားကအရှုံးပေးသွားတယ်အဲ့ကျွန်တော်ဒီမှာကျွန်တော်တို့ Night Day C3 စာရင်ဘာဖြစ်မလဲဆိုတော့ကျွန်တော်ဆက်ကြည့်ရအောင် Night Day C3 စာလို့ဆိုရင်ကြတော့ကျွန်တော်အဖြူကနေဘာလုပ်မလဲဆိုရင် Root AAA ပေါ့ထပ်ပြီးတော့ဆင်းလာမယ် Root AAA ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုလို့ဆိုရင် Root AAA စာလို့ဆိုရင်ကျွန်တော်ဒီမှာ Root AAA စာလို့ဆိုရင်ဒီမှာစာလို့ဆိုရင်ကျွန်တော် checkmate ဖြစ်ပြီနော်ရထားချင်းစာမယ်ဘင်းကပြေးကြနေရမရှိဘူးဘင်းမနဲ့ကာမယ်ဘာလို့ဆိုရင်ကျွန်တော်တို့ Root AAA ဆိုလို့ဆိုရင်ဒါလေးက checkmate ဖြစ်သွားပြီအဲ့တော့ကျွန်တော်ဒီမှာအဲ့ကျွန်တော်တို့ဒီမှာ Night Day C3 စားလိုက်တာပေါ့ Night Day C3 စားလိုက်တဲ့အခါလေးပေါ့ Night Day C3 B3 စားချင်မှာ Night Day C3 စားလိုက်လို့ဆိုရင်ပြောသည် Rook AAA ဆိုပြီးတော့ဆင်းมาဖြစ်တယ် Rook AAA ဆိုရင်ကျွန်တော်ဒီ checkmate ကြီးကို checkmate ကိုဘယ်လိုမှဆယ်လို့မရတော့ဘူးသူဒီကျွန်တော်တို့ကစားရုပ်ပြရမှာလည်းဖြစ်တယ်ကျွန်တော်ဘယ်လိုမှမရတော့ဘူးကျွန်တော်တို့ဒီမှာဆောင်ရင်လည်းကျွန်တော်ဒီ update ကိုကျွန်တော်တို့ဖိထားတာကဘယ်နှကောင်တော့ရှိတဲ့တင်ရထားတစ်ကောင်ရထားနှစ်ကောင်ပြောရရင်ကျွန်တော်တို့ queen ရမှာထပ်ပြီးတော့ဖိထားတယ်ပေါ့သုံးကောင်တော့ဖိထားတယ်သူကယ်ထားတာဒီကျွန်တော်နှစ်ကောင်နဲ့ကယ်ထားတယ်အဲ့တော့ကြောင့်ဒါလေးကကျွန်တော်ပြောလဲဆိုရင်အဆင်မပြေဘူးပေါ့အဆင်မပြေဘူးပေါ့အဲ့တော့ကျွန်တော်ဒီမှာဒီမှာရင်ရှုံးသွားပြီပေါ့နော်အဲ့ခုနလည်းပဲကျွန်တော် rotate dh စာချက်မယ် rotate dh စာမယ်ဆိုရင်တော့က rotate dh ပြန်ပြီးစာချက်လိုက်မယ်ဆိုရင်ဒီမှာပဲပြန်ကားရရှိတယ်ဒီမှာကရင်လည်းကျွန်တော်တို့ rotate effect ပဲစာစာ queen date effect ပဲစာစာဒါလေးကချက်မိဖြစ်တယ်ပေါ့နော်ဟုတ်ပြီဒါကကျွန်တော်တို့တကူအဲကျွန်တော် night a4 ခုန night a4 မှာသူဒီ night a4 မှာကျွန်တော်တို့ night date c3 မစားဘဲနဲ့ကျွန်တော် root date d8 ကိုအရင်လာစားမယ်ဆိုရင်လည်းတော့ဒီ queen g5 ကနေချက်မယ် queen g5 ကနေချက်မယ်ဆိုရင်ဒီပြင်ကကျွန်တော်တို့ပြေးစရာကကျွန်တော် h8 ကိုပြေးပြေးမပြေးရင် queen နဲ့ကပေါ့နှစ်ခုတည်းတစ်ခုပဲရှိရပါတော့အဲကျွန်တော်ဒီမှာကျွန်တော်တို့ကားပါတော့ကျွန်တော်ဒီမှာ queen နဲ့ပဲကားတဲ့လမ်းကြောင်းလေးပဲကျွန်တော်ကြည့်ရအောင်ကွင်းနဲ့ကောင်မယ်ကွင်းနဲ့ကောင်ရင်ကျွန်တော်ဒီမှာချက်မယ်ချက်ပြီးသွားရင်ဒီမှာပြင်ပြေးတဲ့ခါကျကျွန်တော်ကွင်းနဲ့တစ်ခါထပ်ချက်မယ်ချက်ပြီးသွားရင်ပြင်ထပ်ပြေးမယ်ပြင်ကျွန်တော်ဒီမှာကွင်းချင်းချိန်မယ်ကင်းနဲ့ဆောင်မယ်ပြင်ကျွန်တော်ဒီမြင်းလေးကို A4 ကမြင်းလေးစားလိုက်လို့ရှိရင်ဒါကျွန်တော်တို့ရထားတစ်ကောင်အပူနဲ့ AC ပဲနိုင်အောင်မှာဖြစ်တယ်အဲ့ဒါရာလေးပဲပေါ့နော်ဘာမှလုပ်ရမလို့ဟုတ်ပြီအဲ့ကျွန်တော်တို့ဒီမှာနောက်ထပ်အခုနကျွန်တော်တို့ night a4 ကျွန်တော်တို့အမဲရနေပြီးရွှေ့ချိန်မှာ B3 ရှိလိုက် B3 မှာကျွန်တော် queen take B3 ကလည်းလာစားလို့မရဘူးပေါ့နော် queen take B3 စားလို့ဆိုရင်လည်း root take effect နဲ့ချက်မိတ်ဖြစ်မှာဖြစ်တယ်အဲ့ကျွန်တော်တို့အဲ့ဒါကြောင့်ပဲကျွန်တော်တို့ပွဲထဲမှာကျွန်တော်တို့ဒီအဖြူအမဲသမားဒီပေါ့နော်အမဲသမားအနက်သမားဒီ night a4 အဖြူကနေပြီးတော့ B3 ရှိလိုက်တဲ့အချိန်မှာအရှုံးပေးသွားတာဖြစ်ပါတယ်အဲ့တော့ဒီအခုကျွန်တော်ပြပြသွားတာလေးကိုတဘောပေါက်နားလည်မယ်လို့ယုံကြည်ပါတယ်အဲ့ကျွန်တော်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီကျွန်တော် active play show ရဲ့အလုပ်လုပ်ွားပုံလေးကတော်တော်လေးကိုလှတယ်တော့ဒီမှာ A2 GA တဲ့ကောင်တွေကဖွင့်နေတယ်အရန်ကောင်းနေတယ်ဒီ play show အတွက်အဲ့တော့ကျွန်တော်ဒီ play show ရဲ့တဲ့ကောင်တွေလေးကိုအသုံးချပြီးတော့ကျွန်တော်တို့ဟိုမြန်မြန်ဆန်ဆန်မတိုက်ဆက်ဆင်တယ်ပေါ့နော်ဒါ9 5ကလည်းဒီနေရာမှာအရန်ကောင်းနေ9 5 9 5ကကျွန်တော်ချက်ချင်းဆိုလို့တစ်ဖက်ကိုတော်တော်အဲ့လည်းမပေးဘူးပေါ့နော်အဲ့လည်းမပေးဘူးအဲ့ဆိုလိုချင်တာကကျွန်တော်ဟို night fight မှာရှိပဲတခြားရှိခွက်တွေလည်းရှိခွင့်မယ်ဆိုလို့ဆိုရင်သူဒီ night b6 တွေ night bc4 တွေနဲ့လာပြီးတော့ပိတ်လို့ရတယ်ပေါ့အဲ့ကြောင့်ကျွန်တော်ဒီမှာဒီ night b night fight ရှိလိုက်တယ်အဲ့ဒီမှာကျွန်တော်night b6 လာတယ်ပေါ့နော်အဲ night day f5 စားမယ်ဆိုလို့ဆိုရင်လည်းကျွန်တော် e day f5 စားမယ်နောက်လည်းမှ f6 တုံးပြီးတော့အဖြူရဲ့ဒီ pawn structure လေးပြင်ရှင်းမှာရှိတဲ့ pawn structure လေးတွေကိုကျွန်တော်တို့ဖြတ်စည်းလိုက်မှာဖြစ်တယ်ပေါ်ဒီစားပေါ်နေထားတယ်ကျွန်တော်ဖြတ်စည်းမယ်ပေါ့နော်အဲကြောင့်ဒီမှာမစားဘဲနဲ့ night b6 ဆိုရင်ကြတော့လေကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် queen e3 queen e3 ရှုပ်ကကတော့ကျွန်တော်ရှင်းတယ် night f5 root sorry night d6 root root d6 root d6 root d6 queen d6 ပြီးလို့ရှိရင်ကျွန်တော်တို့queen take b6 ဆိုပြီးတော့ကျွန်တော်တို့မြင်းတစ်ကောင်ကိုကျွန်တော်တို့
ဆင်းချောက်ထားတာဖြစ်တယ်အဲနောက်တစ်ချက်ကကျွန်တော်တို့ Queen ကျွန်တော်တို့ E3 ရဲ့ရွေးချယ်သည် Queen G5 ကိုလာကျင်တဲ့ရွေးချယ်ဖြစ်တယ်ဗာဒီလိုမျိုးရွေးချယ်တွေပေါ့နော်အဲကျွန်တော်ဆက်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဘာလုပ်ရလဲဆိုလို့ရှိရင်သူကစမှာပေါ့နော် Knight E5 sorry Knight F5 E F5 ပြီးတော့မှပြင်ထားမှာသူဒီ C5 ရှိမှာပေါ့နော်ဒီက C5 C5 မှာသူရဲ့ရွေးချယ်ဒီကျွန်တော်ဒီချိုးကိုပိတ်မှာအဲ့တော့အလောတကြီးကျွန်တော်ကြောက်စရာမလိုဘူးကြောက်စရာမလိုကျွန်တော်ဘေးရှောက်ကြီးရှောင်းမှာဆိုပြီးတော့ကိုဘေးရှောက်တိုက်တော်မတိုက်ရသေးဘူးဟိုအတိုက်တော်မခံရသေးဘူးရှောင်းချူပြီးရှောင်းမယ်ဆိုတာမျိုးမလုပ်နဲ့ပေါ့နော်အဲ့ကျွန်တော်ဒီမှာတစ်ခါတည်းနဲ့ချက်ချင်း upset ဆိုပြီးတဲ့ဒီ upset ရဲ့ရွေးချယ်ကအရန်ကောင်းတယ်ကျွန်တော်တို့ Queen G5 လာမယ်ဆိုပြီးတော့ချင်းချောက်ထားတာဖြစ်တယ်အဲ့ကျွန်တော်တို့ G6 တက်လိုက်ပြန်ရင်လည်းဘာဖြစ်တာF6 မှာ G6 တက်လိုက်လို့ရှိရင် Queen H6 နဲ့ဝင်လိုက်လို့ရှိရင်ဟို G6 ဆိုရင်ကျွန်တော် Queen H6 သွားတယ်လို့ရှိရင်ဒီ G7 ချက်မိတ်လေးကိုဘယ်လိုမှတားဆီးလို့မရတော့အဲ့ကြောင့်ဒီမှာသူဒီစားမယ်စားတဲ့အခါမှာကျွန်တော် Queen H6 ကိုသွားတယ်ဒီရွေးပွဲလေးကလည်းတော်တော်လေးကောင်းတယ်နောက်လည်းမှကျွန်တော်တို့ Bishop C2 လာပြီးတော့ H7 လေးကိုစားကျွန်တော်တို့မယ်ဆိုပြီးတော့တရက်လောက်ထားပါနော်ချင်းချောက်ထားတယ်ချက်မိတ်လုပ်မယ်ပေါ့ညမျိုးလေးချင်းချောက်ထားမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာသူက F5 နဲ့ကြိုပြီးပိတ်မယ်ဆိုလို့ထင်တယ်ဒီနေ့မှကျွန်တော် C4 ကအဆင်မပြေပါဘူးနော် C4 ချိန်လိုက်လို့ဆိုရင်ကျွန်တော် Bishop C2 ဆိုလို့ဆိုရင်ဒီကောင်ကြီးကိုကယ်လို့မရတော့ဘူးနော်အဲကယ်ကျင်တော့ကယ်လို့ရရပါဘူးနော်ကျွန်တော် R5 တွေပါရေးထပ်ပေးပေါ့ R5 ပေးရမယ်ပြီးသွားလို့ဆိုရင် R5 ပေးရမယ် R5 ပေးပြီးလို့ဆိုရင်ပြစတဲ့ F5 စားမယ်ပေးတဲ့ခါဒီ A7 လေးတခါကယ်ဖို့တော့ F6 တခါထပ်တက်ရမယ်ပေါ့နော်ဒါမျိုးလေးထပ်လို့ပေးရပြီးတော့ပေးရမှာပေါ့ဒါမျိုးလေးပေးရမယ်အဲ့တော့အဲ့ဒီမှာတော့ C4 တော့မတက်တာပေါ့နော်အရင်တော့ R5 တက် R5 မှာလည်းကျွန်တော်ဒီဘာလို့ကောင်ဒီမှာ Bishop F7 ကျွန်တော် Bishop Sacrifice လေးအရင်ကောင်းနေအဲ့မှာကျွန်တော်တို့ခုနပြောတဲ့ King နဲ့စားလို့ရှိရင် Queen တိတ် A7 နဲ့ပြီးမှကြာအောင်မှာဖြစ်တယ်နောက်တစ်ချက်ကကျွန်တော်ရထားနဲ့စားမယ်ဆိုလို့ရှိရင်လည်း Queen G5 ချက်နဲ့ဒီ G8 ကရထားလေးကကြာအောင်မှာဖြစ်တယ်အဲ Queen နဲ့စားပြန်တော့လည်းမဖြစ်လဲဆိုရင်ကျွန်တော်ဒီ Rotate D8 ဆိုပြီးစားလိုက်တယ်ဒီချိုးကလေးကတော်တော်လေးကောင်းနေ Rotate D8 ပြန်စားလိုက်လို့ရှိရင်ကျွန်တော်ခုနပြောသလိုပဲဒီမှာချက်မယ်ချက်ပြီးသွားစဉ်ဘီးမပြေးပဲနဲ့ Queen ကမယ်ဆိုရင်လည်းချက်မယ်ပြေးမယ်ပြင်းမြင့်ထပ်ဆောင်မယ်ဒါကြောင့်ရထားတစ်လုံးအပူနဲ့အဲ့ဒါရပါပဲเนาะအဲ့လိုရရတယ်။နောက်ဘီးရင်ပြေးတဲ့အချိန်မှာကျွန်တော်တို့ဒီမှာ root A7 နဲ့ချက်လို့ရပါဘူး။ root A7 ချက်တဲ့ခါနဲ့ Queen ကြာသွားလို့ဆိုရင်ဒါတော့ပုံပြီးတော့လွယ်ကူသေးရပေါ့။အဲ့ကျွန်တော်ဒီမှာအဲ့ကျွန်တော်ဒီမှာ root တိတ် D8 မစားဘဲနဲ့ Knight A4 နဲ့ဒီရထားလမ်းကြောင်းပေါ့နော်ရထားမဆင်းနိုင်အောင်ပိတ်မယ်ဆိုလို့ဆိုရင်လည်းအဖြူဒီမှာတော့အရန်ကောင်းတဲ့ရှုပ်ပတ်ဒီ B3 လေးပဲဖြစ်တယ်။ Queen တိတ် B3 လာစားရင်ကျွန်တော်တို့ Rotate F8 နဲ့ချက်မိဖြစ်မယ်။ Queen တိတ် B3 မှာစားပဲနဲ့ကျွန်တော်တို့ Knight တိတ် C3 လာစားမယ်ဆိုပြီးတော့လည်း Root A8 Root A8 ရှင်းလာလို့ဆိုရင်ဘယ်လိုမှတားဆီးလို့မရနိုင်တော့။ဒါဆိုရင်ဒီနေသားမှာကျွန်တော်လုံးဝလုံးဝရှုံးသွားပြီပေါ့နော်။အဲ့တော့အခုကျွန်တော်ရှင်းပြသွားတဲ့ဒီ Mid Game Lesson လေးအကြောင်းကိုအားလုံးနားလည်မယ်လို့ယုံကြည်ပါတယ်။တကယ်၍အခုကျွန်တော်ရှင်းပြသွားတဲ့ပတ်သက်ပြီးတော့နားမလည်တာမရှင်းတာသိကျင်တာတစ်ခုခုရှိလို့ရှိရင်ကျွန်တော်တို့ comment မှာမေးခဲ့လို့ရပါတယ်။ကျွန်တော်ဒီဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးတဲ့တယောက်ချင်းဒီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆောင်ပါမယ်။ကျေးဇူးပါခင်ဗျာ။